ပါဠိစောပါဒီကနေ့မေလ10ရက်နေ့နရိစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့အေအေအုပ်ချုပ်မှုအောက်မှာရှိတဲ့ရခိုင်ကမြို့နယ်တွေမှာရခိုင်နဲ့မော်စလင်အတိုင်းအဝိုင်းနှစ်ခုအကြားတဟဇတာပြင်မှုနဲ့အတူရှင်တွေနေထိုင်မှုအခြေအနေတွေပုံမတိုးတက်ကောင်းမွန်လာတဲ့ဆိုတဲ့သတင်းဘူးတိရောင်မြို့ကလက်ကျန်စစ်ကောင်စီတပ်ရင်းတွေကိုအေအေကထပ်မံထိုးစစ်ဆင်တိုက်ခိုက်နေပြီးစစ်ကောင်စီကအခြေအနေမဟန်လို့ကျဖိုက်တာနှစ်စီးနဲ့ပုံကျဲတိုက်ခိုက်ခဲ့တဲ့ဆိုတဲ့သတင်းနဲ့တန်တွဲမှာစစ်ကောင်စီစစ်ကြောင်းကိုအေအေကကြားဖြတ်တိုက်ခိုက်လို့စစ်သားတွေအကြအဆုံများခဲ့တဲ့ဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင် ULAAA အုပ်ချုပ်မှုအောက်မှာရှိတဲ့ရခိုင်ကမျိုးနေတွေမှာရခိုင်နဲ့မွတ်စလင်အတိုင်းအဝိုင်းနှစ်ခုအကြားတဟဇတာဖြစ်မှုရှစ်ကြည်ရင်းနှီးမှုတွေနဲ့အတူအပြန်အလှန်ဆက်ဆံမှုဟာအရင်ကထက်ပိုပြီးတိုးတက်ကောင်းမွန်လာတယ်လို့နှစ်ဖက်အတိုင်းဝိုင်းကပြောကြပါရယ်အရင်ကစစ်ကောင်စီတပ်အုပ်ချုပ်မှုအောက်မှာရှိခဲ့တဲ့ရခိုင်ကမျိုးနေအများအပြားမှာမွတ်စလင်တွေအနေနဲ့လွတ်လပ်စွာသွားလာပိုင်ခွင့်မရှိသလိုလွတ်လပ်စွာစီးပွားရေးလုပ်ကိုင်ရှာဖွေပိုင်ခွင့်လည်းမရှိခဲ့ပါဘူးဒါအပြင်ကျန်းမာရေးစောင့်ရှောက်မှုပညာသင်ကြားရေးအပိုင်းတွေမှာလည်းခွဲခြားဆက်ဆံမှုတွေရှိခဲ့တာပါလက်ရှိအာရခတပ်တော် AA ကနေပလဝကြောက်တော်မြောက်ဦးပုံနာကျွန်းရန်ပြေပောက်တော်ရသေးတောင်မင်းပြနဲ့မြေပုံစတဲ့မျိုးတွေကိုသိမ့်ပိုက်ပြီးတဲ့နောက်ပိုင်းမှာတော့မွတ်စလင်ဒေသခံတွေအနေနဲ့လွတ်လပ်စွာသွားလာပိုင်ခွင့်တွေရရှိလာပြီးဖြစ်တယ်လို့အတူစီးပွားရေးလုပ်ကိုင်ပိုင်ခွင့်တွေလည်းအခွင့်အရေးတွေရရှိနေပြီးဖြစ်တယ်လို့မွတ်စလင်ဒေသခံတယောက်ကပြောပါတယ်။အေအေထိန်းချုပ်ထားတဲ့မြို့နယ်တွေမှာမွတ်စလင်တွေဘေးနေရာကိုဖြစ်ဖြစ်အချိန်မရွေးဝင်ထွက်သွားလာလို့ရနေပြီးစစ်တပ်ကအုပ်ချုပ်ခဲ့တဲ့အချိန်တွေကဆိုရင်မြို့ရဲကိုတောင်ဝင်ခွင့်မရသလိုစီကံပြလို့တောင်မရတဲ့အခြေအနေရှိခဲ့တယ်လို့မွတ်စလင်ဒေသခံတယောက်ကပြောပါတယ်။လက်ရှိအေအေထိန်းချုပ်မှုအောက်မှာရှိတဲ့မြို့နယ်တွေမှာမွတ်စလင်တွေအနေနဲ့အများပြည်သူတွေစုဝေးနေထိုင်ရာလက်ဖက်ရည်ဆိုင်တွေအရေးဆိုင်တွေဈေးဆိုင်တွေမှာပါတဦးရှင်းတော်၎င်းအုပ်စုလိုက်တော်၎င်းအပူပင်ကင်းမဲ့စွာသွားလာနေထိုင်နိုင်ပြီးဈေးရောင်းဈေးဝယ်ငွေလွှင့်ငွေထုတ်လုပ်ငန်းတွေကိုပါရခိုင်နဲ့မွတ်စလင်တွေအကြားအကျိုးတူပူးပေါင်းလှုပ်ဆောင်မှုတွေလည်းရှိနေပြီးဖြစ်တယ်လို့သိရပါရှင်တိုက်ပွဲပြင်းထန်နေတဲ့ဘူတီတောင်ကလက်ကျန်စစ်ကောင်စီရဲ့တပ်ရင်းတပ်ဖွဲ့တွေကိုမေလ9ရက်နေ့မနက်ပိုင်းမှာအာရခတပ်တော် AA ကထပ်မံထိုးစစ်ဆင်တိုက်ခိုက်နေပါတယ်။ညနေ4နာရီအချိန်လောက်မှာတော့စစ်ကောင်စီကဂျက်တိုက်လေယာဉ်2စီးနဲ့လာရောက်ပုံကျဲတိုက်ခိုက်မှုတွေရှိခဲ့တယ်လို့ဘူတိတောင်ဒေသခံတွေကပြောဆိုပါတယ်။မနက်ပိုင်းမှာဘူတိတောင်မြို့အဝင်ဘက်ကစစ်ကောင်စီတပ်ရင်းတပ်ဖွဲ့တွေကို AA ကဒရုန်းတွေအပြင်မြေပြင်ကပါထိုးစစ်ဆင်တိုက်ခိုက်လာတာဖြစ်တယ်လို့ဒေသခံတယောက်ကပြောပါတယ်။ဒါအပြင်မောင်တော်ဘူတိတောင်ကာလန်ဘော်ကAA သိမ့်ပိုက်ထားတဲ့6မိုင်စကန်နဲ့မိုက်ခရိုစကန်တွေကိုလည်းစစ်ကောင်စီကပုံကျဲတိုက်ခိုက်မှုတွေရှိခဲ့တယ်လို့ဆိုပါရယ်စစ်ကောင်စီဟာဘူတိတောင်မြို့ကိုသာမက AA သိမ့်ပိုက်ထားတဲ့မောင်တော်မြို့နယ်ကနေရာတချို့ကိုလည်းလာရောက်ပုံကျဲတိုက်ခိုက်မှုတွေရှိခဲ့တာပါမောင်တော်ဘူတိတောင်16မိုင်လမ်းကတာဝါတိုင်းစကန်ကုန်းနဲ့မောင်တော်6မိုင်စကန်ကုန်းတွေကိုအရခတ်တော် AA ကအပိသက်သိမ့်ပိုက်ထားခဲ့တာဖြစ်ပါရယ်တန်တွဲမြို့နယ်လင်းတီမှာတက်ဆွဲစကန်ရှာထားတဲ့စစ်ကောင်စီအရှိုးဟာမေလ9ရက်နေ့ညနေ 3:00 ခွဲလောက်ကစူးဖုတ်ကုန်းရွာကိုဈေးသွားဝယ်ပြီးအပြန်ကွေ့ရှောင်းတဒအယောင်မှာအရခတ်တတော် AA ရဲ့ဂျာဖြတ်တိုက်ခိုက်မှုတွေကိုခံခဲ့ကြရတယ်လို့တန်တွဲဒေသခံအမျိုးသမီးတယောက်ကနရီစရာသတင်းဌာနကိုပြောပါရယ်တိုက်ပွဲအတွင်းအကြအဆုံများတဲ့အတွက်ကြောင့်စစ်ကောင်စီဘက်ကနေလက်နက်ကြီးပစ်ကူခဲ့ရမှာလက်နက်ကြီးကြီးကြရောက်ပောက်ခွဲခဲ့တဲ့အတွက်လင်းတီကျွော်မှာစကန်ရှာထားတဲ့စစ်သားတွေထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လဲသူမကဆက်ပြောပါတယ်။လင်းတီမှာငပလီကစစ်ကောင်စီတပ်သားတွေရှိနေပြီးလက်နက်ကြီးမကြခင်တိုက်ပွဲအရင်ဖြစ်ပွားခဲ့ပြီးဘားတောင်စစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ကြောင့်စစ်သား9ယောက်နဲ့အရဲသား1ယောက်ထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်။လင်းတီကျွော်ကဒဏ်ရာရရှိသွားသူဟာအသက်45နှစ်ဝန်းကျင်အရွယ်ဖြစ်ပြီးတော့ပေါင်မှာကြေဆက်ထိကဒဏ်ရာရရှိသွားတာဖြစ်တယ်လို့လည်းသိရပါတယ်ရှင်။မောင်တော်မြို့တောင်ဘက်နှစ်မိုင်တစ်ဖာလုံးအကွာမှာတည်ရှိတဲ့စစ်ကောင်စီပန်တော်ပြင်းနေရှာဆောင်စခန်းဟာမောင်တော်မြို့ဘော်ကိုတက်ဆုတ်သွားပြီးတဲ့နောက်အနီးအနားကပန်တော်ပြင်းတပ်သားကိုမှိုင်းခွဲဖျက်ဆီးခဲ့တယ်လို့သတင်းရရှိပါရယ်ပန်တော်ပြင်းနေရှာဆောင်စခန်းကတပ်ဖွဲ့ဝင်တွေဟာမေလ9ရက်နေ့မနက်9နာရီလောက်မှာတက်ဆုတ်ခွာသွားပြီးတဲ့နောက်မနက်6နာရီကျော်လောက်မှာတပ်သားကိုမှိုင်းခွဲဖျက်ဆီးသွားတာဖြစ်တယ်လို့ပန်တော်ပြင်းကြီးဝါသားတွေကပြောပါရယ်စစ်ကောင်စီဟာမေလ10ရက်နေ့မှာမောင်တော်မြောက်ပိုင်းကိုတွားရမှာအဓိကကြားတဲ့၃မိုင်တံတား၊လှပော့စားတံတားနဲ့ကံကြမြောက်ကြီးရွာအနာကကွန်ကရစ်တံတားတွေကိုမှိုင်းခွဲဖျက်ဆီးခဲ့တယ်လို့သိရပါရှင်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရှင်။
မကွေးတိုင်းစောမြို့နယ်ကြောက်ထုတိုင်းနယ်အကြီးပန်ပလွန်ကျေးရွာနယ်အနီးတစ်ဝိုက်ကိုမနေ့ကမေလ9ရက်နေ့မနက်7နာရီဝန်းကျင်ကစစ်ကောင်စီကလေကြောင်းကနေပုံကျဲခဲ့လို့အကြီးပန်ပလွန်ကျေးရွာဖုံးတော်ကြီးအကြောင်းကိုဘုံကျရောက်ခဲ့ပြီးတော့လူပေါင်း20လောက်သေဆုံးခဲ့ရတယ်လို့ဒေသခံတွေစီကနေသိရပါတယ်။အကြီးပန်ပလွန်ကျေးရွာဖုံးတော်ကြီးအကြောင်းကိုတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲနဲ့စစ်ကောင်စီကလေကြောင်းကနေပုံကျဲတိုက်ခတ်ခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဖုံးတော်ကြီးအကြောင်းပေါ်တက်တဲ့ကိုဘုံကျလာလို့ဖုံးတော်ကြီးအကြောင်းမီးလောင်ပြီးပြိုကျသွားရကကျောင်းအောက်မှာရင်လိုက်အတွက်အစည်းအဝေးလုပ်နေသူအများအပြားသေဆုံးပြီးတော့လူဦးရေ30ကျော်လောက်ထိခိုက်ဒဏ်ရာရရှိတယ်လို့ဒေသခံတယောက်ကပြောပါရယ်။အဲ့ဒီဖုံးတော်ကြီးအကြောင်းမှာရောစောဒေသကအရက်သားစီးပွားရေးလုပ်ငန်းရှင်တွေနဲ့ဒေသအုပ်ချုပ်ရေးအဖွဲ့မှပါဝင်သူတွေပုံသွေးတော်လာရေးနဲ့ကားဂိတ်တွေကိစ္စညှိနှိုင်းဆွေးနွေးနေတဲ့အချိန်မှာအခုလိုလာရောက်ဘုံကျဲတိုက်ခိုက်ခံခဲ့ရတာလို့ဆိုပါရယ်။ပုံမကျေရှာခင်ကလေးကအကြီးပန်ပလွန်ကြီးရွာဘက်ကိုစစ်ကောင်စီကဖုံးလိုင်းအလုံးကိုဖျက်တောက်ထားပြီးကြောက်ထုအမြောက်တပ်ကလည်း drone နဲ့ကင်းထောက်တာတွေပြုလုပ်ခဲ့သေးတယ်လို့ဒေသခံသတင်းရင်းမြစ်တွေကပြောဆိုကြပါတယ်ရှင်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ရုရှားနိုင်ငံမှာမနေ့ကကျင်းပခဲ့တဲ့အောင်ပွဲနှင့်စီရေးပြအခမ်းအနားမှာတင်ကားတစည်းသားပါဝင်ပြသနိုင်ခဲ့ပြီးတော့နိုင်ငံဟာခက်ခဲတဲ့ကာလကိုဖြတ်တန်းနေရတယ်လို့သမ္မတပူတင်ကဝန်ခံပြောကြားလိုက်ပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ဟာမနေ့ကကျင်းပခဲ့တဲ့အောင်ပွဲနဲ့အခမ်းအနားမှာမိခုံပြောကြားခဲ့တဲ့အခါမှာရုရှားရဲ့တိုက်ခိုက်ရေးအဖွဲ့ဟာအမြင့်အစင်တင်ဖြစ်နေကြောင်းဒါပေမဲ့နိုင်ငံဟာခက်ခဲတဲ့ကာလကိုဖြတ်တန်းနေကြရတယ်လို့ဝန်ခံခဲ့တာဖြစ်ပါတယ်။ရုရှားဟာဒုတိယကမ္ဘာစစ်အတွင်းနာဇီဂျာမနီကိုအောင်ပွဲခံခဲ့တဲ့အထင်အမှတ်အဖြစ်အောင်ပွဲနဲ့အခမ်းအနားကိုနှစ်စဉ်နှစ်တိုင်းမော်စကိုမြို့ယင်ပြင်းနားမှာကျင်းပလေ့ရှိတာပါ။ထိုက်တန်သုတေသနစင်တာတစ်ခုရဲ့ထုတ်ပြန်ချက်အရယူကရိန်းနဲ့ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအထဲမှာရုရှားတင်ကားအစီးရေ3000ဆုံးရှုံးခဲ့ရပြီးနောက်ရုရှားဟာတင်ကားဟောင်းတွေပြန်လည်ပြုပြင်ခြင်းကိုအခုနှစ်အစောပိုင်းမှာစတင်ခဲ့ရတယ်လို့သိရပါတယ်။2020ခုနှစ်မှာကျင်းပခဲ့တဲ့အောင်ပွဲနဲ့အခမ်းအနားစီးရေးပြပွဲမှာတင်ကားအစီးရေ20ကျော်ပါဝင်ပြသခဲ့ပြီးအခုနှစ်မှာတော့တစ်စီးသာပါဝင်ပြသနိုင်ခဲ့တာလည်းဖြစ်ပါတယ်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာသတင်းဌာနကထုတ်လင်းတဲ့သတင်းတွေကို www.narinsaya.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။